ဟုတ်ကဲ့ဒီ spreadsheet နေရပါလဲဆိုတော့နံပါတ်စင်ရှိပါတယ်အမည်ရှိရှိပါတယ်ခွန်နံပါတ်ရှိပါတယ်ရမှာခွန်ရရပါလားရှိပါတယ်ဟုတ်ကဲ့ဒီကောင်ကတော့ပါလဲဆိုတော့အောင်စင်ရင်ပြောမှဆိုရင်တော့အမှတ်စင်ရင်ပေါ့နော်အမှတ်စင်ရင်တော့ကျွန်တော် spreadsheet လေးရေးထားတာပါဒီမှာ certificate မြန်မာနိုင်ငံစာစစ်ဌာနပေးတဲ့တက္ကသိုလ်ဝင်စာမေးပွဲမြန်မာနိုင်ငံစာစစ်ဦးစီးဌာနကနေပေးတဲ့အမှတ်စီရင်စာရွက်ဖြစ်ပါတယ်ဟုတ်ကဲ့ဒီမှာကျွန်တော်ပထမဆုံးနံပါတ်စင်1234568930ဆိုပြီးတော့ဒီမှာနံပါတ်စင်တက်မယ်ဟုတ်ပြီနော်ပြီးရင်ကျွန်တော်ခုံနံပါတ်ကင်လောက်ပါမယ်ခုံနံပါတ်ရက001ပြီးရင်ရက001ရဲ့အမည်ကဘာလဲဆိုတော့ဖြည့်စုံသူပါနော်အမအောင်မြတ်သူပါဟုတ်ကဲ့ရရှိတဲ့မက်ဆေ့ချ်လေးဒီမှာရေးရတယ်95 95 95 80 80 80 80 95ဟုတ်ကဲ့ဒီမှာ95ကျွန်တော်ဖြတ်ကြည့်ရအောင်တဏီလောက်ထားမယ်ဟုတ်ကဲ့မြန်မာစာအကုန်လုံးမထွက်တော့ပါဘူး95ရေးလိုက်မယ်မြန်မာစာအကုန်လုံးမထွက်ပါဘူး96မှရေးလိုက်မယ်ဟုတ်ကဲ့မြန်မာစာလည်းမြန်မာစာအကုန်လုံးထွက်တယ်အင်္ဂလိပ်95အကုန်လုံးထွက်ပါတယ်သင်္ချာ80အကုန်လုံးထွက်တယ်ဒါလိုအကုန်လုံးထွက်ပါတယ်ရုပ်ပါစီပါတယ်အကုန်လုံးထွက်ပါတယ်ဟုတ်ကဲ့အဲဒီကောင်ကတော့ကျွန်တော်ရိုးရိုးရှင်းရှင်းလေးပဲလေရှင်းများဖို့အတွက်ပဲဆိုတော့ကျွန်တော်6ရောက်နေရတာပါတကယ်တကယ်လက်တွေ့မှာဆိုရင်အယောက်500 1000 2000 3000 4000 5000 10000စသဖြင့်ဖြစ်နိုင်ပါတယ်ဟုတ်ကဲ့ဒါကလည်းဆိုတော့ကျွန်တော်တို့ဒီကောင်ကတော့ database လို့ database လို့ခေါ်ပါတယ် database ပေါ့နော်ဒီကောင်က database အဲကျွန်တော်တို့ဒီမှာစာစစ်ဌာနတွေကစာအမှတ်စင်စစ်မယ်ပေါ့နော်အမှတ်စင်စစ်ပြီးရင်သူတို့ရရှိတဲ့အမှတ်စင်တွေကိုစင်ကြရလို့မယ်စင်ကြရလို့ပြီးတော့သူတို့ exam မှာပြန်ဖြစ်မယ်ပေါ့နော်ဒီကောင်က main database ပါဟုတ်ပြီအခုလုံးစာစစ်ဌာနအခုလုံးစာစစ်သွားပြီးစာစစ်ပြီးသွားပြီပေါ့နော်စာစစ်ပြီးသွားပြီဒီမှာအမှတ်စင်တွေအားလုံးလည်းဖြည့်ပြီးသွားပြီဆိုရင်ကျွန်တော်ဘာလုပ်ရမှာလဲဆိုတော့အမှတ်စင်တွေထုတ်ပြီးတော့မှာပေါ့ကျောင်းသားတွေကိုကျောင်းသားတွေသူတို့သက်ဆိုင်ရာတက္ကသိုလ်တီတီကိုတက်ရောက်ဖို့အတွက်အမှတ်စင်တွေထုတ်မယ်အမှတ်စင်တွေရတဲ့အချိန်မှာသူတို့ရရှိတဲ့အမှတ်ပုံမူတည်ပြီးတော့သက်ဆိုင်ရာတက္ကသိုလ်တွေကိုသူတို့မျိုးမျိုးခွဲပြီးတော့ရှောင်ကြမယ်ပေါ့နော်ဟုတ်ကဲ့အဲ့ဒီအတွက်ကျွန်တော်ဒီကောင်လေးရေးထားတာပါဟုတ်ကဲ့ဒီမှာကျွန်တော်မိုက်ခရိုလေးနည်းနည်းရေးထားတယ်distribution update နဲ့ကွန်လူစင်ဟုတ်ကဲ့ဒီနှစ်ခုကတော့တကယ်တကယ်တော့တူတူပါပဲအာဘာလဲဆိုတော့ကျွန်တော်ဒီမှာအမှတ်စင်ရကဒီမှာအမှတ်စင်ကိုကျွန်တော်ဒီမှာတိုင်ပင်ရိုက်လိုက်မယ်ရိုက်လိုက်တာနဲ့သူ့ရဲ့သတ်မှတ်ချက်နဲ့ကပ်ညီတယ်ဆိုရင်ဒီမှာကွန်လူထွက်တယ်ပေါ့နော်သတ်မှတ်ချက်တိုင်းအမှတ်စင်ကပြည့်တယ်ကျော်တယ်ဆိုရင်ကွန်လူရမယ်မပြည့်ဘူးကျော်လို့ဆိုရင်တော့ကွန်လူမရဘူးပေါ့နော်အဲ့တော့ကျွန်တော်ရေးရမှာ distribution update distribution update ကိုကျွန်တော်ရေးရတာဘာမှတော့ထွေတူတူမရှိပါဘူးကျွန်တော် distribution update ဆိုရင်ကျွန်တော်ဒီကောင်လေးက comma လေးခန့်ပြီးရေးတာပါဟုတ်ကဲ့ distinction update ကိုကြည့်ပါမြန်မာအင်္ဂလိပ်သင်ကြားဒါလိုယူပါစီပါကျွန်တော် comma လေးခန့်ရေးတယ်မြန်မာစာအင်္ဂလိပ်သာသင်ကြားနောက်တကယ်လို့မြန်မာလိုရေးတယ်ဆိုရင်တော့ကျွန်တော်က comma မခန့်တော့ဘူးနော်ပြန်ကြည့်ပါကျွန်တော် slash လေးတွေနဲ့ရေးထားပါတယ်မြန်မာအင်္ဂလိပ်သင်ကြားဒါလိုယူပါစီပါဟုတ်ကဲ့အဲ့နှစ်ခုပဲကွဲသွားတာပါကျွန်တော် formula လေးနည်းနည်းချိန်ထားတယ်အဲဒီ slash နဲ့ comma နဲ့ဟုတ်ကဲ့မြန်မာလိုစာနဲ့ရေးပြီးတော့ comma သုံးတယ်ဆိုတော့တိတ်အဆင်မပြေဘူးလေတကယ်တော့ MYA တို့ပေါ့နော်မြန်အင်္ဂလိပ်ဆို ENG တို့MTS as master เนาะ CAM chemistry CAM notes PM la chemistry you pass on your PHY physics ပေါ့ဒီပါဆိုလဲဘယ်လိုပေါ့เนาะ biology ပေါ့အဲ့လိုမျိုးရေးတယ်ဆိုရင်အဆင်ပြေเนาะဟိုဘက် distinction update လုပ်လိုက်ရင်ဒီကောင်က comma လေးတွေနဲ့ရေးပြီးမယ်တကယ်လို့ conclusion ဆိုပြီးနှိပ်လိုက်ရင်ဒီကောင် slash လေးတွေနဲ့ရေးပြီးမှဖြစ်ပါတယ်ဟုတ်ပြီဒါတော့ database ပါ database မှာဒီမှာကျွန်တော်ကဟိုရှင်းပြပေးရမယ်ဆိုကျွန်တော်6ဦးပဲရေးထားပါတယ်တကယ်လက်တွေ့ဆိုရင်6ဦးမကပါဘူးအယောက်900 1000 2000 5000 1000 2000စသဖြင့်ပေါ့နော်ဖြစ်နိုင်တယ်ဟုတ်ပြီအခုကျွန်တော်ခွန်နံပါတ်ကိုရှင်းမယ်ဒီ database ထဲဟာចောင်းသားတယောက်ကဥပမာចောင်းသားတယောက်ကမှတ်စင်လာထုတ်မယ်ဆိုပါစို့လာထုတ်မယ်ဆိုရင်ပထမဆုံးဘာလုပ်ရမလဲဆိုတော့ဒီ database ဆိုင်ရရှိပြီသားဆိုရင်ကျွန်တော်တွေကလာချတဲ့ចောင်းသားပေါ့ចောင်းသားရဲ့ဥစ္စာကျွန်တော်တွေချလိုက်မယ်ပေါ့တယ်မလားကျွန်တော်တို့တွေကဘယ်လိုချမလဲဆိုတော့ချလိုက်မယ်ကျွန်တော် option လွှင့်သားမယ်ကျွန်တော်မြန်မာဖုန်းကိုမြန်မာဖုန်းကိုကျွန်တော်မရေးထားတော့ပါယူထားတဲ့ဒီကောင် option လေးကိုတောင်းမယ် option လေးက finding ဟုတ်ကဲ့မရှိပါဘူးဘာကြောင့်မရှိလဲဆိုတော့ကျွန်တော်ဒီမှာအင်္ဂလိပ်ဟောတာပေါ့နော်မြန်မာ typing မြန်မာ keyboard ကို install လုပ်ထားတဲ့အတွက်ကျွန်တော်မြန်မာလိုရိုက်လို့မရပါဘူးဒါကငါဘုံတော့ကျွန်တော် computer အောင်းနဲ့ရိုက်ထားတာမဟုတ်တော့ပါဟုတ်ကဲ့ရက001 00203ဟုတ်ကဲ့ကျွန်တော်တို့တွေကဒီလိုရှာလို့ရတယ်ဥပမာပေါ့ဒီကျွန်တော်ဒီမှာခုနမခုနဲ့ဆိုပြီးရလိုက်မယ်ပေါ့နော်ခုနမခုနဲ့ဆိုပြီးရလိုက်မယ်ရလိုက်တဲ့အချိန်မှာကျွန်တော် control app နဲ့ရှာမယ်ကျွန်တော်ခုနှစ်ကိုရှာမယ်ဟုတ်ကဲ့ခုနှစ်ရှိပါတယ်ခုနှစ်ဟုတ်ပြီနော်အဲ့လိုရှာပြီးတော့ကျွန်တော်တို့တွေကခုနှစ်နဲ့သက်ဆိုင်တဲ့ခုနမခုနှစ်ပေါ့နော်ခုနမခုနှစ်ဆိုရင်ဒီမှာနာမည်ဘယ်သူလဲပေါ့နာမည်ဘယ်သူလဲပြီးတော့ရတဲ့မှတ်တွေဘယ်လောက်ရလဲဆိုပြီးတော့ကျွန်တော်တို့တွေက
ဒီဘက်ကအောင်လက်မှတ်အမှတ်စီရင်ပါနော်အမှတ်စီရင်မှာကျွန်တော်တို့ update လာတော့မှာပါရရှိတဲ့အမှတ်တွေဟုတ်ကဲ့ကျွန်တော်တို့တွေကအဲ့လိုမလုပ်ဘူးဆိုရင်ကျွန်တော်တို့ကရှင်းရှင်းပဲဒီမှာဒီအောင်လက်မှတ်မှာ formula တွေနဲ့ exam မှာ formula တွေ formula ရေးပြီးချလို့ရပါတယ်โอเคဖုန်လာရေးပြီးဘယ်လိုချမလဲဆိုတော့ကျွန်တော်တို့ကဒီမှာခွန်နမိတ်ချမယ်ပေါ့နော်ဒီနေရာမှာ n2 မှာပါ n2 မှာခွန်နမိတ်ကိုချမယ်ကျွန်တော်တို့ရာက00ပါရာက00ကခွန်နမိတ်ကိုတည်တာနဲ့ကျွန်တော်တို့ကဖြည့်စွက်သွင်းအမြင်ဘယ်သူလဲဆိုတော့ဒီပေါ်တော့ကျွန်တော်တို့ဒီမှာဘွေလုတ်ကတ်သုံးလဲရပါတယ် index ရဲ့ machine သုံးလဲလဲရပါတယ်ဒီမှာအလွယ်ပြောမယ်ဆိုတော့ဘွေလုတ်ကတ်သုံးလဲမယ်ပေါ့နော်ဘွေလုတ်ကတ် look at ဘွေလုတ်ကတ်သုံးမယ်ဆိုတော့ကျွန်တော်တို့ဘာရမယ်ဆိုတော့ဘွေလုတ်ကတ် look at value look at value ကိုအရင်ကြည့်ရပါမယ် look at value ကဘာလဲဆိုတော့ကျွန်တော်တို့ကခွန်နမိတ်ပါ okay look at valueLocal value ဆိုတော့ကျွန်တော်တို့သွားချမယ်ဥစားပါเนาะ criteria range ပြီးရင် local value ကကျွန်တော်တို့ရာက001 local value criteria range ကဘာလဲဆိုတော့ကျွန်တော်တို့ဒီ database table ကြီးပေါ့ဒီကောင်ပြောမယ်ဆိုရင်ဒီ b3 ကနေစမယ်ပေါ့เนาะ b3 ကနေတဘောလိုရောက်5000ရှိတယ်ဆိုရင်ဒီ b3 ကနေပြီးတော့ကျွန်တော်တို့ဒီ j 5000ဒီပေါ့เนาะ j 5000ဒီကကျွန်တော်တို့ရဲ့ range ဖြစ်မယ် local value local array ပေါ့เนาะ local array ပြီးရင်ကျွန်တော်တို့ရှာမှာအတိအကျဟုတ်တယ်ဗောနော်ဘဲကော်လန်လည်းပေါ့ရကျင်တဲ့ဖြစ်ရဘဲကော်လန်လည်းကျွန်တော်တို့ကရကခုနှစ်မှတ်ကိုရှာမယ်ရကျင်တဲ့ကော်လန်ကဘာလဲဆိုတော့အာ b ဖြစ်နေတယ် b ဖြစ်နေတော့ lookup မှာအဲ့လိုခြေနောက်ကိုရှာလို့မရဘူးရှာလို့အဆင်မပြေဘူးသိတယ်မလား lookup ကလေဒီခုနှစ်မှတ်နဲ့ရှေ့ကိုပြန်ချာဖို့ဆိုရင် look we lookup ကရှာလို့မရပါဘူးအဲ့လိုမရှာဘူးဆိုရင်ကျွန်တော် we lookup ကိုရှာလို့ရအောင်လဲလုပ်လို့ရပါတယ်ဒါပေမဲ့ကျွန်တော်ဒီနေရာမှာခြေလျောင်းဝမ်းမှာဖြစ်တဲ့တော့မရှင်းရတော့ဘူးအပွေလောက်ကကမတော့ဘူးကျွန်တော်တို့ interest man နဲ့တောင်းမယ်ဟုတ်ပြီနော်ရှင်းအောင်ဖြစ်နေတဲ့အတွက်တကယ်လို့ဒါဒီခုနမနဲ့ကျွန်တော်တို့တွေကအမှတ်စင်းနေချာမယ်ဆိုရင်တော့ပွေလောက်ကအဆင်ပြေပါတယ်ပွေလောက်ကတောင်းရုံနဲ့ဒါပေမဲ့ကျွန်တော်တို့တွေကဒီမှာခုနမကနောက်ရောက်နေပြီးတော့အမီစင်းနေရရှေ့ရောက်လာရှာကျင်တဲ့တံပိုးတွေကရှေ့ရောက်နေတယ်ဆိုပွေလောက်ကတောင်းလို့အဆင်မပြေဘူးကျွန်တော်တို့ name range တွေပေးပြီးတော့ကျွန်တော်တို့ဟိုဘယ်လိုပြောမလဲဆိုတော့ choose to bar နဲ့တောင်းပြီးတော့လောက်လာရင်တော့ရတယ်ပေါ့နော်အဲ့တော့ပွေလောက်ကမတောင်းတော့ကျွန်တော်တို့ဘာတောင်းလဲဆိုတော့ကျွန်တော် interest man တောင်းမယ်ဟုတ်တယ်ဟုတ်ပြီ interest match ဆိုတာပါလဲဆိုတော့ကျွန်တော်တို့ဇာတ်တခုတည်းမှာပေါ့ဇာတ်တခုတည်းကနေပြီးတော့ကျွန်တော်တို့ပထမဆုံးဆယ်ကိုဒီဥပမာပြောကျွန်တော်ဇာတ် A1 နေပြီးတော့ကျွန်တော် C3 ပဲပေါ့နော်အရှင်းလွယ်လွယ်ပြောပြတာပါဥပမာကျွန်တော်ပြောမယ်ပေါ့နော်ဒီမှာ A B sorry ပါ B3 ပေါ့နော်ဒီ B3 ကနေကျွန်တော်တို့ဒီဒီပဲဒီ ठी ပဲပေါ့နော်ဒီ ठी ပဲကျွန်တော် interest လုပ်လိုက်မယ် interest လုပ်ပြီဆိုချင်းချင်းလေးပဲ DB3 B3 ကိုကျွန်တော်တို့က interest လုပ်တယ်ဆိုရင် interest လုပ်ခြင်းတဲ့သဘောတရားကသူက row number နဲ့ column number ကိုသတ်မှတ်ပေးရုံပါပဲโอเคကျွန်တော်တို့ညာ interest ကို row number 1 column number 1ဆိုရင် तू อ่ะဒီ b3 မှာရှိရမအောင်မြတ်သူဆိုတဲ့အဖြေရမှာပါမအောင်မြတ်သူတကယ်လို့တန်ကျွန်တော်တို့ညာ row index ကို2ပေးလိုက်မယ်2ပေးလိုက်မယ်ဆိုရင်ကျွန်တော်တို့ချထားတဲ့ index on our range တဲ့ row 2ဆိုတော့ row 1 row 2ဆိုမျိုးပေါက်ပေါင်းဝင်ဖြစ်နေပြီအဲ့တော့မှာ column number က3ဆိုရင်ဥပမာပြောတာเนาะ3ဆိုရင်ကျွန်တော်တို့ကမျိုးပေါက်ပေါင်းဝင်ပါစရင်မယ် column number 1 column number 2 column number 3အဲ့တော့85ဆိုတာကျွန်တော်တို့ index ဒီ range ကိုเนาะဒီ range ကိုရေးလိုက်မယ် index b3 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 to i6 index b3 to i6 comma row number 2 column number 3ဆိုရင်ကျွန်တော်တို့ဒီ85ကိုရပါမယ်ဟုတ်ကဲ့အခုအဲ့လိုပဲကျွန်တော်ဒီမှာပါရေးမယ်ဆိုတော့ဒီမှာမအောင်ရဲ့သူမှကျွန်တော် index နဲ့ရေးလိုက်မယ် index ဘယ်ကောင်လုပ်မလဲဆိုတော့ဆောနာကျွန်တော်ပြောတဲ့ range ဒီ range ပေါ့เนาะတကယ်လို့သား row 5000ရှိတယ်ဆိုကျွန်တော်တို့ row 5000ဒီကို index လုပ်နိုင်မှာပါဟုတ်ကဲ့ index လုပ်လိုက်မယ် index မအောင်ရဲ့သူရပြီဟုတ်ပြီပြီးရင်ကျွန်တော်တို့က row number ပမာလဲဒီရောက်က00ဆိုရင် row number ကပမာလဲဆိုတော့ကျွန်တော်မသိဘူးလေမသိတော့သိအောင်ချာရမယ် row number သိအောင်ချာမယ်ကျွန်တော်ဘယ်လိုချာမလဲဆိုတော့ match function နဲ့ချာမယ် match function နဲ့ဘယ်လိုချာလဲဆိုတော့ဒီ column column မှာ column column ဆိုရင်ကျွန်တော်တို့တွေက index လောက်ထားတဲ့ range ကဒီလောက်ဒီပဲဖြစ်တဲ့အတွက်ကျွန်တော်တွေက column column တစ်ခုလုံးရွေးလိုက်ရင်လည်းရပါတယ်ဒါပေမဲ့ရွေးလိုက်တယ်ဆိုရင်ကျွန်တော်တွေကဒီမှာ row နှစ်ခုပြန်လုပ်ပေးဖို့လိုပါတယ်အဲ့လိုမှမြေပဲနဲ့ကျွန်တော် index ပြီးတော့ match လုပ်မယ် match လုပ်ရင်ဘယ်ကနေစလုပ်မလဲဆိုတော့ဒီကနေစလုပ်မယ်ပေါ့ c3 ပေါ့ c3 ကနေ c5000 တိကျွန်တော်တို့ match လုပ်လိုက်မယ်ပဲဒါเนาะ match လုပ်မယ်ပေါ့เนาะ match ဘယ်ဘယ်လို့ရှာမှာလဲဆိုတော့ကျွန်တော်တို့တွေကဆောနာလုံးကဒီခုနမှတ်ကိုရှာမယ်ဘယ်ထဲမှာရှာမှာလဲဆိုတော့ကျွန်တော်တို့အခုလွယ်လွယ်ပဲပြောလိုက်မယ်ဆိုရင်တော့ c3 ပေါ့เนาะ c3 ကနေ c5000 တိမှာရှာမယ် c5000 တိနဲ့မှန်ရှာလိုက်တဲ့အချိန်မှာကျွန်တော်တို့ရှာခြင်းနဲ့ခုနမှတ်ကရာက001ဆိုတော့သူကနေစချလိုက်တော့ရာက00ကျွန်တော်ပထမဆုံးမှာစတွေ့တယ်ပထမဆုံးမှာစတွေ့ရဲ့သူက match လုပ်နေတဲ့အချိန်မှာ match ဆိုတာဘယ်နေရာမှာရှာတွေ့လဲဆိုတာပြောတာပါချလိုက်တဲ့တံပိုးကို list ထဲမှာဘယ်နေရာမှာရှာတွေ့လဲဆိုတာ match ပါဟုတ်ပြီအဲ့ match နဲ့ချလိုက်တော့ကျွန်တော်တို့ဒီက d3 ကနေပြီးတော့ c5000 ထဲမှာ match နဲ့ရာက001ဆိုတဲ့ခုနမကိုချလိုက်တဲ့အချိန်မှာ tick နဲ့ tick ဆိုပြီးတွေ့ရတော့အဲသူကဟုတ်ပြီ row number ကတော့10ဟုတ်ပြီ index လုပ်လိုက်တဲ့ဒီကနေပြီးတော့ row 5000အထိ
ဟုတ်ပြီနော်ဘီ3ကနေအိုင်အိုင်5000ထိအဲ့ချိန်မှာ rule number က1ဆိုတော့ကျွန်တော်မောင်အောင်မြတ်သူဆိုတဲ့ rule ဖြစ်သွားပြီဟုတ်ပြီလား column number ကျတော့ column number ကျတော့ကျွန်တော်တို့ချမှာ column number ပါလို့ဆိုတော့ column number ကိုလည်းကျွန်တော်တို့သိကြတယ် column number ကိုလည်းကျွန်တော်တို့ match လုပ်ပြီးချလို့ရပါတယ် column number ပါလဲဆိုတော့ဒီအမီကနေပြီးတော့ဒီ rule မှာရှိတယ်ဗောနော်ဒီ rule ဆိုရင်ကျွန်တော် index က b3 ကနေယူလဲတော့ b3 စတဲ့အဲ b3 စတဲ့ column ကနေစယူရပါမယ်โอเค b3 ဆိုကျွန်တော် match လုပ်မယ် match ဘယ်လိုထပ်လုပ်မလဲဆိုတော့ကျွန်တော်တို့အမီကို match လုပ်မယ်ကျွန်တော်ဒီမှာအမီရေးထားပါတယ်အမီရေးထားနော်โอเคအမီရေးထားတယ်အမီကိုကျွန်တော်တို့တွေကဒီဘက်မှာနော်ဒီမှာကျွန်တော်တို့လွန်ကျင်တာပါလဲဆိုတော့အမီဟုတ်ပြီအမီကိုရှာကျင်တယ်ကျွန်တော်တို့က match လုပ်မှာနော်အမီဒီရက001ကို match လုပ်မှာဒီ9ဘက်ပေါ့နော် sorry အမီမဟုတ်ပါဘူးကျွန်တော်တို့ရှာကျင်လာအာ column number ဆိုတော့အော်ဟုတ်ပါတယ်အမီပါအမီကိုချောင်းရဲဆိုတော့ကျွန်တော်တို့တွေကဒီမှာဒီ column ထဲမှာအမီဆိုတာချောင်းလိုက်တော့သူက column number 1ဆိုပြီးစရပါမယ်ကျွန်တော်စပြောမှန်းတော့ match ကနေပြီးတော့ b3 ကနေ i am b2 ကနေ i2 ဆိုပြီးယူလိုက်တယ်ကျွန်တော် match လုပ်တယ် match လုပ်ပြီးတော့အမီဆိုတာကိုချတဲ့ချိန်မှာ b2 မှာစတွေ့တယ်ဆိုတော့ဆက်စပ်နေတွေ့တာပါအဲ့ဒီတော့1ပါတကယ်လို့သာ b2 မှာမတွေ့ဘဲနဲ့ c မှာတွေ့တယ်ဆိုရင် c2 မှာတွေ့တယ်ဆိုရင်ကျွန်တော်က2ပါအခုတော့ကျွန်တော်က attachment ဖြန့်ချင်လိုက်ဖြန့် attachment နဲ့ချောင်းလိုက်တော့ကျွန်တော်တွေကဒီကောင်ကြီးကို attach လုပ်မယ်ဟုတ်ပြီနော်ဒီ b3 ကနေပြီးတော့ b3 ကနေပြီးတော့ကျွန်တော်တို့ဒီကို index လုပ်မယ်5000ပေါ့နော် row 5000လေးရှိတယ်ဆိုရင်ဒီကျွန်တော်5000ဒီပေါ့ index ဆိုပြီးကျွန်တော်တို့ကခုနှစ်မှတ်ကိုချမယ်ဆိုတော့ဒီကနေစပြီးတော့ c3 ကနေပြီးတော့ c 5000ဒီတည်းမှာကျွန်တော်တို့တိုက်ချလိုက်တော့ရကဆိုတော့တွားတွေ့တော့ row number 1ဖြစ်သွားတယ်ပြီးတော့ကျွန်တော်တို့အမည်လိုချင်တာအမည်လေမအောင်မြတ်သူအောင်မြတ်သူမှကျွန်တော်တို့မသိသေးဘူးနော်အမည်ကိုကျွန်တော်တို့ချမယ်ဆိုတော့အမည်ကိုကျွန်တော် match လုပ်လိုက်တယ်ဒီ c2 ကနေဒီ c2 ကနေပြီးတော့အာ b2 sorry b2 ကနေပြီးတော့ဒီ i2t ကိုကျွန်တော်တို့က match လုပ်မယ်ဘယ်အောင် match လုပ်မလဲဒီမှာကျွန်တော်ဒီမှာအမီရေးထားပြီးကျွန်တော် high လောက်ထားတာပါဒီမှာခုံမှာပါ okay အမီကိုရှာမယ်ဆိုကျွန်တော်ဘာမို့အဲ့ဒီတော့ကျွန်တော်လိုချင်တာမောင်မြတ်သူဆိုတာ row 1 column 1အဲ့တော့ index လောက်လိုက်တာနဲ့ index ကတိပဲတဲ့ကကျွန်တော်တို့ရပထမဆုံးနဲ့ row ပထမဆုံး column ပထမဆုံးဆိုရင်ဒီမှာမောင်မြတ်သူဆိုပြီးရအဲ့ဒီလိုပဲအလားတူပဲကျွန်တော်တို့တခြားရမှတ်တွေကိုလည်းအဲ့လိုပဲကျွန်တော်တို့ဒီမှာယူလိုက်တာပါဒီမှာဒီကောင်ကဆောင်းတာရေးတာဖော်မြူလာပါပဲเนาะအဲဒီရက001ကိုကျွန်တော်တို့ဟိုမှာ index လုပ်ပြီးတော့ရှာမယ်မောင်အောင်မြတ်သူဆိုတဲ့အဖြစ်ရမယ်ပြီးတော့ဒီကောင်လည်း index လုပ်မယ်ဒီမှာအတိအသီးပေါ့เนาะရမှတ်တွေကိုကျွန်တော်ဒီလိုရေးမှာပါနောက်မှာဟုတ်ကဲ့ဒီမှာတိတ်ပြီးတော့မမြင်အောင်เนาะဘာလို့လဲဆိုတော့ကျွန်တော် view ကို view တဲ့ဟာကျွန်တော်က normal view သွားလိုက်မယ် normal view သွားလိုက်တယ်ဆိုရင်ဒီမှာရှာတွေ့ပြီလीအဲဒါကျွန်တော်ဆောင်းတော့ဟာ index နဲ့ match နဲ့တုံးပြီးတော့ကျွန်တော်လိုတဲ့လိုချင်တဲ့ data တွေကို retrieve လုပ်လိုက်တာပေါ့နော် retrieve လုပ်တဲ့ဆိုတော့ကျွန်တော်ရအောင်ယူလိုက်တာရအောင်ယူလိုက်ပြီးတော့ကျွန်တော်ဒီမှာ msn ဆိုင်ရွက်ရှိတယ် msn ဆိုင်ရွက်မှာကျွန်တော်ကဒီမှာရက001လို့ရေးလိုက်တာနဲ့ဒီမှာမောင်အောင်မြတ်သူဆိုတာပေါ့မယ်ဒီမှာမောင်အောင်မြတ်သူဆိုတာပေါ့မယ်မောင်အောင်မြတ်သူရာနဲ့မြန်မာစာအမှတ်တွေအင်္ဂလိပ်စာသင်ချာဓာတ်ရုပ်စီပါအမှတ်တွေကိုသူဒီမှာလာပေးကြမယ်ပေါ့နော်ပြီးရင်အကုန်လုံးကဘယ်ဘာသာတွေအကုန်လုံးရလဲဆိုပြီးတော့ဒီမှာရှာရေးပေးကြပါမယ်ဟုတ်ပြီအဲ့ဒီရရှိလာတဲ့ data တွေကိုကျွန်တော်ကဘယ်လိုထပ်လုပ်မလဲဆိုတာဒီမှာနော်အောင်စီရင်အောင်အမှတ်စီရင်ပါနော်အမှတ်စီရင်ဆိုင်ရွက်တွေတော့ကျွန်တော်တို့ link လောက်အောင် link လောက်ဖို့ကျွန်တော်ဘယ်လိုသုံးလဲဆိုကျွန်တော် test box ကိုသုံးလာတယ် test box ဟုတ်ကဲ့ဒီမှာဒီ21ဆိုတဲ့ဥစားတကယ်တော့ test box ပါကျွန်တော် test box ကိုသုံးလာတယ် test box ကိုဘယ်လိုသုံးလာလဲဆိုတော့ကျွန်တော် test box ကိုဒီမှာ insert ထဲမှာဒီမှာပါ insert ထဲကဒီမှာဒီမှာ test box ပါ insert ထဲက test box နဲ့ကျွန်တော်ခေါ်လိုက်တယ်အခုကျွန်တော် protect လောက်ထားရတဲ့အတွက်မပြတော့ပါဘူးเนาะ protect လောက်ထားရတဲ့ insert တဲ့ကဒီမှာ test column ကနေပြီးတော့ test column ကနေ test box ကိုခေါ်လိုက်တဲ့အချိန်မှာ test box ကျလာပြီအဲ test box ကျလာတဲ့အချိန်မှာကျွန်တော်အကောင့်ကိုဒီ formula bar လေးထဲမှာတော့ရေးမယ်เนาะဒီ formula bar လေးထဲမှာဟော formula bar လေးထဲမှာဒီ test box ကျလာတဲ့ခါဟုတ်ရဲ့ကျွန်တော် unprotect လောက်လိုက်မယ်เนาะ unprotect လောက်လိုက်မယ်ကျွန်တော်ဒီကောင် protect လောက်ထားတာပေါ့ဘူတက်လောက်လိုက်မယ်ဟုတ်ကဲ့ရပါပြီဒီမှာ test box ပါ sorry ပါကျွန်တော်ဒီကောင်က background ကဒီတိုင်းဟို header row ကနေပြီးတော့လေထည့်ရတာအဆင်မပြေတဲ့အတွက်ကျွန်တော်ဒီကောင် background photo အနေနဲ့လုပ်ထားတာပါ background photo နဲ့เนาะဒီကောင်ကျွန်တော်ခဏရွှေ့လိုက်မယ် formula ရှင်းပြအောင်လွယ်အောင်လို့ formula ရှင်းပြတာလွယ်အောင်လို့ဟုတ်ကဲ့ test box မကြည့်ကျွန်တော် test box ထည့်ထားတယ်ဆိုတော့ insert ထည့်ဟာကျွန်တော် test box ဒီမှာ test เนาะကလူတဲ့ဒီမှာ test box ကိုထည့်လိုက်တယ်ကျွန်တော်တခုထည့်ပြမယ်เนาะအစမ်း
ဟုတ်ပြီဒီမှာ test box ရလာပြီ test box ကိုကျွန်တော်လိုတယ်လို့ site ကို site ကိုပြောင်းမယ်ဟုတ်ပြီနော် site ကိုပြောင်းပြီးွားရင်အာဟုတ်ပြီဒီလောက်ပဲပေါ့ဥပမာဒီလောက်ပဲပေါ့နော် site ပြောင်းပြီပြောင်းမယ်ကျွန်တော်ဒီ formula bar ထဲသွားမယ် formula bar ထဲသွားပြီးတော့ကျွန်တော်တို့ရကျင်တဲ့ဥစ္စာ equal sign လေးနဲ့ရေးမယ် equal sign လေးနဲ့ရေးပြီးတော့ကျွန်တော်လိုချင်တာ yes ဆိုရင် yes ဆိုတော့ကျွန်တော်လိုချင်တာတီးခေါင်း and sit ပေါ့နော် enter ခေါက်လိုက်တယ်ဟုတ်ကဲ့ဒီမှာ retrieve data ဒီ test box ထဲကိုဆဲဒီဆဲရဲပဲလို့ကျွန်တော်တို့ဒီကောင် reference လုပ်လိုက်တာပါဒီကောင်ကဟုတ်မယ်အဲ့ဒီမှာကျွန်တော်တို့ပြန်ရွေးပေးရမှာဒီကောင်ကျွန်တော်တို့ phone color ကိုပြန်ချိန်ပေးရမယ်ကျွန်တော်တို့လိုချင်တဲ့ phone color ပါလေပေါ့ကျွန်တော်တို့အနက်ပဲလိုချင်တယ်ဆိုအနက်ပေါ့ဒီကောင်ရွေးမယ်ဒီကောင်ရွေးပြီးတော့ကျွန်တော်ဒီမှာ phone color ကိုအနက်ပြောင်းလိုက်မယ်အနက်ပြောင်းမယ်ဘိုးဖြောလိုက်မယ်ဟုတ်ကဲ့27ဟုတ်ကဲ့ဒါ test box နဲ့ဟိုတခြား test box လုပ်ပြီးတော့test box ကိုအသုံးပြုပြီးတော့ပါနော်အာဆဲကွက်တွေရဲ့ value တွေကို link လုပ်တာပါဘာကြောင့်ကျွန်တော်ဒီမှာ link လုပ်ဒီလို link လုပ်လဲဆိုတော့ကျွန်တော်ရှင်းပြပါမယ်ကျွန်တော်ဒီကောင် delete ပြန်လုပ်လိုက်မယ်ဘာကြောင့်ကျွန်တော်ဒီကောင် link လုပ်လဲဆိုတော့ကျွန်တော်ဒီမှာဟိုးတာပါနော် grid line ကို hide ထားတယ် grid line နဲ့လုပ်လိုက်ကျွန်တော်တို့ကဒီမှာအလယ်မကျအပေါ်မကျအလယ်မကျမှာစာရေးဖို့အတွက်ဆိုဘယ်လိုမှအဆင်မပြေနိုင်ဘူးနိဒီမှာကျွန်တော်ရေးပြမယ်နော်ငါ55ဆိုကျွန်တော်ရေးလိုက်တယ်။ तू ကဒီဆဲကွက်ထဲမှာပဲ तू ကရေးလို့ရတာပါ။ဆဲကွက်ကျွန်တော်ဒီမှာရွှေ့လို့ရတာအပေါ်ဆုံးရယ်အလယ်ရယ်အောက်ဆုံးရယ်ဆိုပြီးရွှေ့လိုက်တဲ့အချိန်မှာဒါပဲရှိပါတယ်။အဲ့တော့အဲ့ဒီတော့ကျွန်တော်တို့ရန်ဒီမှာအလယ်မကျပါမကျဖြစ်နေတယ်တော့ကျွန်တော်တို့လိုချင်တဲ့နေရာကိုရဖို့အတွက်ဒီကောင်ကို test box သုံးပြီးတော့ကျွန်တော်တို့လိုချင်တဲ့ဆဲကွက်ရပ်ပဲလို့ဒီမှာ link လုပ်လိုက်တာပါ။အလားတူပဲတခြားဒီကောင်တွေလည်းတူတူပါပဲ။ဒီကောင်ကျွန်တော်ဒီမှာ link လုပ်ထားပါတယ်။ MA ပါ။ MA ဆိုရင်ဒီမှာ2020ပါ။ MA ဒီဆဲပါ။ဟုတ်ပြီနော်ရက0 0 1ထို့တူပါကျွန်တော် link လုပ်ထားတာဒီမှာပါ n ပါဟုတ်ကဲ့ဒီနေရာမှာကျွန်တော်ဘာလို့လဲဆိုတော့ကျွန်တော်တို့တက်ကူဝင်ဆောင်ပြပွဲတွေဖြစ်ဆိုတဲ့လာ match လာဖြစ်ပါတယ်နှစ်တိုင်းလို match လာပါများတော့အဖြစ်လေအဖေဖော်ဝါရီတို့ဘာတို့ကခက်ချက်ချပါပါပါနောက်ပိုင်း April တို့ May တို့ပြောင်းမယ်ဆိုပြီးတော့လည်းတင်းနေထွက်နေတယ်လေအဲ့တော့ကျွန်တော်ဒီကောင် formula လေးနဲ့ရေးတာလဲ choose function လေးတော့မရေးတာ choose ဘယ်ကောင် choose လုပ်မှလဲဆိုတော့ကျွန်တော်တို့က n9 ဆိုတဲ့ value ကို choose လုပ်မယ် n9 ကိုကျွန်တော်ဒီအောက်ထဲမှာဒီမှာ n9 ဆိုရင်ဒီအခုဒီ match line ရဲ့အောက်ဒီ test box ဒီကောင်လေးရဲ့ဒီ default လေးအောက်မှာเนาะကျွန်တော် hide လုပ်ထားပါတယ်အဲ့မှာကျွန်တော်သုံးလို့ရေးထားပါတယ်ဟုတ်ကဲ့ n9 ဆိုတာတကယ်လို့ကျွန်တော်ဒီကောင်ကနောက်ပိုင်းမှာမေတို့ဘာတို့ပြောင်းသွားပြီဆိုတော့ကျွန်တော်ငါတို့ဘာတို့ပြောင်းရေးရုံပါပဲပြောင်းရေးပြီးတော့ကျွန်တော် choose လုပ်လိုက်မယ်ပေါ့เนาะအဲ့လိုကျွန်တော် IPY မှာ April May Zone July August September October November December November December ဟုတ်ပြီအဲ့တော့ကျွန်တော်ကဒီမှာ choose function တွေက choose function တွေကဘယ်လိုသုံးတာလဲဆိုတော့ choose function တွေကကျွန်တော်တို့ကဒီ choose function လေးတွေကပထမဆုံးကကျွန်တော်တို့လိုချင်တဲ့နေရာပေါ့ပြီးရင်ကျွန်တော် list ထဲမှာလိုချင်တဲ့နေရာပေါ့ဒီ n9 ကလိုချင်တဲ့နေရာပြီးတော့ list တွေအစင်တိုင်းရှိမှာပေါ့ပြောမယ်ဆိုရင်ကျွန်တော် list က1 2 3 4 item list ကိုကျွန်တော်အနေနဲ့ပြောမယ်ဆို list ကပထမ list 1 item 1 item 2 item 3 item 4 to item အမျိုးဟိုနောက်ဆုံးဒီပေါ့နော်ဒီမှာ December ဒီမှာ item 12မျိုးရှိကြပေါ့ပြောမှလည်းကျွန်တော် choose က n9 က3 3ဆိုရင်ကျွန်တော်တို့က3 n9 ရဲ့အဖြေကဘာလဲဆိုတော့ n9 ကဘာလဲဆိုတော့ n9 က position ပါ location location ဆိုတာ3ဆိုရင်ဒီကောင်က3နေရာမြောက်ဟုတ်ကဲ့3နေရာမြောက်ဆိုဘာလဲဆိုတော့ n9 နောက်မှာစရေးတယ် January February February March နော် March လာပေါ့အဲ့တော့ n9 3ကိုကျွန်တော်တို့ January February March နဲ့မှာယူလိုက်တော့ဒီကောင်က March လာဆိုပြီးတော့ကျွန်တော်ဖြည့်ထွက်မယ်အဲ့ဒါပါဒီကောင်အောင်မြတ်တို့လည်းကျွန်တော်လင်းလုံးလိုက်တယ်ဒီမှာရရှိတဲ့အမှတ်တွေကိုကျွန်တော်လင်းလုံးလိုက်တယ်ရရှိတဲ့အမှတ်တွေကအကုန်85ကျောင်းရင်ဂုံတူမထွက်ဆိုတာကျွန်တော်ဒီကောင်လေးနဲ့ရေးထားတယ်အဲဒီမှာရေးထားတယ်နော်ဒီမှာကျွန်တော်အန်ဟိုက်လုပ်ထားတဲ့အတွက်ဖော်မြူလာမြင်ရတယ်ဒီမှာရှင်းချင်းလေးပါပဲကျွန်တော်တို့ဒီမှာမြန်မာစာရမ်းမှဘာမှမရှိဘူးဆိုရင်တဘောက S3 တဲ့ကျွန်တော်ဒီမှာဖော်မြူလာလေးကိုကလင်းလုံးမယ်နော် S3 equal to plan နဲ့ S3 ကဘာမှမဟုတ်ဘူးဆိုရင်ပြောမှဆိုရင်reset machine ကဘာမှမဟုတ်ဆိုရင် blank ပဲဒီ dash လေးရပဲပေါ့ဗောကျွန်တော်ကပြီးရင်တကယ်လို့ဒါ S3 က85နဲ့ညီရင်ဒါမှမဟုတ်ကြီးတယ်ဒါမှမဟုတ်ညီတယ်ဆိုရင်ကျွန်တော်တို့က $S2 ဆိုတဲ့ဒီမြန်မာစာကုန်လူထွက်တယ်ဆိုတဲ့ဟာလေးကို link လုပ်လိုက်တာပါမြန်မာစာပေါ့မဟုတ်ရင် blank ပဲပြန်ပေးဆိုလို့ပြောလိုက်တာဟုတ်ကဲ့အဲ့လိုကျွန်တော် link လုပ်သွားပြီဒါလေးကရှင်းရှင်းလေးပါပဲเนาะဘာမှတိတ်ပြီးတော့ today တူတူလည်းမရှိဘူးကျွန်တော်ဒီကောင်ပြန်ချွေးလိုက်မယ်เนาะကျွန်တော် formula ကိုလည်းရှင်းပြပေးသွားပြီဆိုတော့ကျွန်တော်ဟုတ်ကဲ့အမှန်တကယ်ကကျွန်တော်ဒီထဲမှာဒီလိုလုပ်လို့ရပါတယ် page layout page layout ထဲမှာကျွန်တော်ဒီမှာဒီ page layout ပ
pasted data လို့ပေါ့ကိုနှိပ်လိုက်ပါကျွန်တော်ဒီမှာ header ဆိုပြီးရှိပါတယ် header နဲ့ footer ဆိုပြီးရှိတယ်ဒီမှာ custom header ဆိုပြီးတော့ကျွန်တော်ရွေးလို့ရပါတယ်ဒါပေမဲ့ကျွန်တော်ဒီ sheet တစ်ရှိလုံးမှာကျွန်တော်ပုံလေးကတေးနေတာပေါ့နော် insert ထဲမှာပုံလေးကလေးမှာဒီကောင် insert ထည့်လို့ရပါတယ်တကယ်တော့ front a file မှာကျွန်တော်လုပ်လိုက်ပါမယ် front a file front a file ကျွန်တော်လိုချင်တဲ့ကျွန်တော် save ထားတဲ့ကျွန်တော်ရဲ့စွမ်းအောင်မှာ background မှာ background ဒီကျွန်တော်ဒီထဲမှာ save ထားတယ်ကျွန်တော်ထည့်ပါမယ်နော်ညီမသား okay ကျွန်တော်sorry ပါဒီနေရာမှာလောက်အောင်မဟုတ်ပါဘူးတကယ်တော့ကျွန်တော်ဒီနေရာမှာလောက်အောင်ပါ insert picture browse front a file ဆိုကျွန်တော်ဒီမှာအဲ့ဒီမြန်မာစာစာတင်နိုင်တဲ့ background ကိုကျွန်တော် insert လုပ်လိုက်မယ် okay နော် okay လုပ်လိုက်ပြီကျွန်တော်ဆောင်းနာပုံကိုပြန်ရွှေ့မယ်ဟုတ်ပြီနော်ဒီပုံပြန်ရွှေ့မယ်ကျွန်တော်ဒီမှာထည့်လိုက်တာဒီမှာကျွန်တော်ဒီမှာ page layout တွေကကျွန်တော်ဒီ page setup page setup group တွေကနေပြီးတော့ကျွန်တော်ဒီမှာ header ကိုထည့်လိုက်တယ်နော် custom header ဆိုပြီးတော့ကျွန်တော်ဒီမှာပုံကိုရွှေ့လိုက်တယ် okay လုပ်လိုက်တယ် okay နော်ဟုတ်ကဲ့ကျွန်တော်ဒီမှာ control p လေးနေပြမယ် control p ကြည့်ဟုတ်ကဲ့ဒီမှာကြည့်ပါကျွန်တော်ထည့်တဲ့ပုံလေးကတင်းနေတဲ့အတွက်တော့ဒီအမှတ်စီရင်ပါနော်တခုလုံးကိုကာဘာမဖြစ်တဲ့အတွက်ကျွန်တော်ဒီကောင်ကိုအတုံးမအောင်ဒီကောင်တုံးလို့အဆင်မပြေဘူးအဲ့လိုအဆင်မပြေတဲ့အတွက်ကျွန်တော်ကဒီကောင်ကိုအဲ့လိုပြောမလဲဆိုတော့ header header footer မထည့်တော့ဘူးနော် custom header ကိုပြန်သွားမယ်ကျွန်တော်ဒီ picture လေးကိုကျွန်တော် delete လုပ်မယ် picture လေးကို delete လုပ်မယ်ကျွန်တော် okay လုပ်မယ်နာဟုတ်ပြီ okay လုပ်လိုက်မယ် control ပြန်နေမယ်ဟုတ်ကဲ့မရှိတော့ပါဘူးနော်ဒီမှာအဲဒီမှာမရှိတော့ဘူးကျွန်တော်ဆောင်းနာ photo လေးကိုဒီဘက်ပြန်ချွေလိုက်မယ်အဲဒီဘက်ပြန်ချွေလိုက်ပြီနော်ဟုတ်ကဲ့ဆင်ပြေသွားပြီအဲကျွန်တော် log ပြန်လုပ်လိုက်မယ်ဒီကောင်ကို product ပြန်လုပ်လိုက်မယ်နော် product sheet ဟုတ်ကဲ့ product sheet လုပ်လိုက်တဲ့အချိန်မှာကျွန်တော်ဒီရေးထားတဲ့ formula ကိုလည်းဘယ်သူမှမမြင်ရတော့ဘူးဟုတ်ကဲ့အခုကကျွန်တော်အချိန်မှာရှင်းပြပေးချင်တာကျွန်တော်တို့က exit 3လဲဆိုတော့ကျွန်တော်တို့လွယ်ကူရမယ်မြန်ဆိုင်ရမယ်ပေါ့နော်ဟုတ်ကဲ့တကယ်တကယ်ကျွန်တော်တို့ကဒီမှာပုံမှန်ဆိုရင်ကျွန်တော်တို့ရဒီမှာ control app ဆိုပြီးတော့ကျွန်တော်တို့ခုံနံပါတ်ကို control app ရိုက်ပြီးတော့ကျွန်တော်တို့ခုံနံပါတ်ကိုချလိုက်လဲရတယ်ခုံနံပါတ်ကိုချလိုက်ရင်ခုံနံပါတ်ကိုတွေးပြီးတော့ကျွန်တော်တို့ကဒီမှာနံပါတ်တွေကိုရမယ် manually ပေါ့နော်ဒီလိုပဲစရင်စရာလေးကိုကြည့်ပြီးတော့ဆိုင်ရွက်ပေါ်မှာရှာရေးမယ်ဆိုရင်တော့ဒါမှမဟုတ်ရင်လက်နေဆက်နဲ့ရိုက်မယ်ဆိုရင်တော့ဒီလိုလေးတွေကြည့်ရတာကိုကြည့်ပြီးတော့ဒါမှကျွန်တော် exit ရှိနေတယ်ဒီကောင်ကဒီလိုလုပ်ဖို့မလိုတော့ပါဘူးလက်နေဆက်တွေပါတယ်သုံးနေခင်လည်းမဟုတ်တော့ဘူးလေဟုတ်တယ်မလားအဲ့တော့ကျွန်တော်တို့ရဒီမှာကျွန်တော်တို့လူတစ်ယောက်ချလိုက်မယ်ဟုတ်ပြီနော်ဒီလူတစ်ယောက်ကိုချလိုက်တာ ਨੇ ကျွန်တော်တို့ရ data တွေက automatic ဒီ amazon ဆိုင်ရွက်မှာလာပေါ်ရမယ်ဟုတ်ပြီနော်ဟုတ်ပြီကျွန်တော်အခုစချပြီနော်ခုံနံပါတ်ကိုကျွန်တော်ချမယ်ကျွန်တော်ဘယ်ကောင်လိုချင်လဲဆိုတော့ကျွန်တော်ရာက0202ဆိုတဲ့ခုံနော် 002 ဆိုတဲ့ခုံနံပါတ်ကိုကျွန်တော်လိုချင်တယ်အကြတော့ကျွန်တော်ဒီမှာ n2 မှာကျွန်တော်ရာက002ရွေးလိုက်မယ်ရွေးလိုက်တဲ့အချိန်မှာဒီကောင် auto နောက်မှာ run သွားပါတယ်ဆွမ်းတော့ကတွေ့လိုက်တယ်နော်အကောင့်ပါလဲဆိုတော့အကောင့်ပါလဲဆိုတော့ကျွန်တော်ပြမယ်ကျွန်တော် define စစ်ထားတဲ့ location ပေါ့နော် define ရှိတဲ့ location ကိုကျွန်တော်ပြဖွင့်လိုက်မယ်ဟုတ်ကဲ့လက်ရှိကျွန်တော်ဖွင့်ထားတဲ့ဥစား distinction မြန်မာပါ distinction မြန်မာဆိုတဲ့ file ပါဟုတ်ကဲ့ဒီထဲမှာကြည့်ပါဒီကျွန်တော် file explorer ကိုဖွင့်လိုက်မယ်ဒီမှာ distinction မြန်မာကျွန်တော်လက်ရှိဖွင့်လာတဲ့ file ကဒီ link ထဲမှာဒီ address ထဲမှာရှိရပါတော့ဒီ address ထဲမှာရှိတယ်ဒီမှာဟုတ်ပြီ01ကျွန်တော်ရာက001မဟုတ် 002 ကိုရွေးလိုက်တယ်နော် 002 ကိုရွေးလိုက်တဲ့အချိန်မှာဒီမှာ pdf အနေနဲ့သူစေ့သွားပေးတာပါ01မမြင်နိုင်ရအခုပြန်ရှင်းအောင်ကျွန်တော်ဒီ pdf လေးကို delete လုပ်နိုင်မယ်ကျွန်တော်ဒီ directory ထဲမှာဘာ pdf မှမရှိပါဘူးကျွန်တော် file ကိုပြန်သွားမယ်နော် file ကိုပြန်သွားမယ်ကျွန်တော်ဒီမှာခုနကအခုတခါတော့ပြန်ဆက်ပြီးတော့ကျွန်တော် control tick ကိုရွေးမယ်ရာက001ချမယ်ဟုတ်ပြီရာက001ကျွန်တော်ရွေးလိုက်ပြီဆောင်းနာတော့သူ publish လုပ်လိုက် publishing လုပ်လိုက်ပါတယ်ဘာလို့လဲဆိုတော့သူ pdf file ကျွန်တော် link ပြန်သွားဟုတ်ကဲ့ဒီမှာရာက001မောင်အမြတ်တွေရဲ့ pdf တွေကိုရောင်းနေပါပြီရာက001မောင်အမြတ်တွေဟုတ်ကဲ့ကျွန်တော်ဒီကောင်လေးတွေ type ဆီကြည့်အောင်နော်ဘယ်လို type ဆင်မလဲဆိုတော့ဟုတ်ပြီကျွန်တော်ဒီကောင်ရွေးလိုက်ပြီပြီးတော့ကျွန်တော်ဒီမှာအမှတ်စင်ရှိတယ်အမှတ်စင်သွားမယ်เนาะဒီကောင်ကျွန်တော်ပြန်ယူလိုက်ပါမယ်ခဏလေးကျွန်တော်ဒီမှာတင်လိုက်မယ်တင်လိုက်တဲ့အချိန်မှာသူကယူချက်ဝင်ပေးမယ်ကျွန်တော်ဒီမှာဟုတ်ပြီကျွန်တော်ဒီမှာဆွမ်းနာလောင်းယူလိုက်တယ်ရာက001ကျွန်တော်စားစင်ပြီเนาะ2020ခုနှစ်မတ်လတွင်ကျင်းပပြုကြီးခဲ့တော့တက္ကသိုလ်ဝန်ချုပ်ဘက်ဆောင်ရွက်ခွန်မတ်ဒီမှာပြောစရာတစ်ခုရှိရ
ကျောင်းဆရာတကူကြီးကဒီကောင်ကတကယ်တော့ကျွန်တော်တို့ online math တွေပေါ့နော်အတီချထုတ်လို့ရပြီဆိုတော့မှပြောတဲ့ date ပေါ့နော်ကျွန်တော်ဒီကောင် two days date ပဲထည့်တာတကယ်တော့ဒီကောင်က၄လပိုင်းတော့၅လပိုင်းတော့၆လပိုင်းတော့ကျွန်တော်တို့ messaging တွေမတောင်းဆိုခင်ပေါ့နော်အရှင်ဖြစ်မှာပါဒီကောင်က auto update လောက်ကျွန်တော်က two day dates တွေထည့်ထားတာပါသူတို့လာထုတ်တဲ့သူပေါ့နော် messaging လာထုတ်တဲ့နေ့ကို auto ပေါ့အောင်လုပ်ထားတာဟုတ်ပြီဒီမှာကျွန်တော်ရင်းမယ်2020ဒီနေ့က2020ပေါ့နော်2020မှာ sample ဖြည့်မယ်ဖြည့်ပြီးတော့6လပိုင်းတို့9လပိုင်း7လပိုင်း9လပိုင်းတို့မှာအမှတ်စဉ်တွေထုတ်ကြမယ်ပေါ့နော်အကြံဒီကောင်က9လပိုင်းတို့ပါလို့ဖြစ်သွားမှာပေါ့ဟုတ်ပြီ2020ကျွန်တော်ဒီမှာ2020မတ်လတွင်ကျင်းပပြုစည်းခဲ့တော့ကျွန်တော်ဆွမ်းနောက်ဝိုင်းရှင်းပြထားပြီးပါပြီကျွန်တော်ဒီနှစ်တွေကိုချိန်ထားတာပါဟုတ်ပြီဒီမှာရေးကြည့်တာခုနကဟုတ်ပြီရက00ကရက00ကဘယ်သူလဲကျွန်တော်တို့ပါချလိုက်တော့ဒီဘက်မှာချပြီနော်စစ်တာနော်ကျွန်တော်ကရက00ကဟုတ်ကဲ့ရက00ကအမီရအောင်မြတ်သူဟုတ်ကဲ့ဒီမှာမအောင်မြတ်သူပါပြီးရင်ကျွန်တော်တို့ရမတ်တွေကိုစစ်မယ်ရမတ်ကမအောင်မြတ်သူရဲ့ရမတ်ကပေါင်းလဲတော့ခွန်ချောက်ခွန်က80 80 80ခွန်က80 80 80ခွန်ကဟုတ်ပြီပြန်ကြည့်ရအောင်ဒီဘက်မှာခွန်ချောက်ခွန်က80 80 80ခွန်ကဟုတ်ကဲ့ဒီကောင်ကမအောင်မြတ်သူပါဒါတယောက်တည်းအတွက်ရှိသေးတယ်နော်ဟုတ်ကဲ့ကျွန်တော်ရှင်းအောင်နောက်တစ်ခုထပ်သွားမယ်မအောင်မြတ်သူမဟုတ်ဘူးကျွန်တော်ဒီကောင်ကို maximize excel ကို maximize ပြန်လုပ်လိုက်မယ်excel maximize ပြန်လုပ်လိုက်ပြီကျွန်တော်တို့ဒီမှာ100ဘာလို့ကျင်ဟုတ်100 002ပေါ့002လို့ကျင်တယ်002ရွေးလိုက်တယ်ဟုတ်ကဲ့ PDF ကို partition လုပ်လိုက်ပါတယ်ကျွန်တော်တို့ဆွမ်းနောက် directory တွေတက်ပြန်သွားမယ်ဒီမှာ100002ဆိုတဲ့ file လေးရောင်းနေပါပြီ PDF file လေးဟုတ်ပြီကျွန်တော် excel နဲ့ပြန်ပြီးတိုက်ဆင်ချင်အောင် excel ကျွန်တော် minimize sorry ပါ excel minimize ပြန်လုပ်မယ် PDF ကို minimize ပြန်ဟာ PDF ကိုပြန်လုပ်မယ်ကျွန်တော်ကြာ excel ကိုရွေးမယ်ဒီနော် yes ရှင်ဟုတ်ပြီဒီမှာကျွန်တော်ထပ်ဆင်မယ်အခုတော့ခုနမှတ်ကိုပဲစစ်တော့မယ်နော် yes ရွေးလေးပါတယ်မစစ်တော့ဘူးရာက002ဟုတ်ကဲ့ရာက002လို့ချလိုက်တော့မမျိုးပတ်ပါမယ်ဒီမှာမမျိုးပတ်ပါမယ်မှာပြီးတော့ရမတ်တွေကြည့်ရအောင်ကျွန်တော်85မှာ85 9999 9998ဟုတ်ပြီ9999 9998ဟုတ်ပြီမျိုးပတ်ပါဝင်ရတဲ့အမှတ်တွေလည်းဟုတ်ပြီ95ဆိုတော့ကျွန်တော်တို့တွေဟာမြန်မာစာအကုန်လုံးထွက်ပါတယ်။ဟုတ်ပြီနော်။နောက်တစ်ခုအင်္ဂလိပ်စာလည်း85ဆိုတော့အင်္ဂလိပ်စာလည်းအကုန်လုံးထွက်ပါတယ်။သင်ချာ95ဆိုတော့သင်ချာလည်းအကုန်လုံးထွက်တယ်။အဲဓာရုက90ဆိုတော့ဓာရုလည်းအကုန်လုံးထွက်တယ်။ယူပါ98ဆိုတော့လည်းအဲယူပါအကုန်လုံးထွက်တယ်။ဇီဝ98ဆိုတော့ဟုတ်ဟုတ်ပါတယ်။ဇီဝလည်း85မှာပါ။95မှာဆိုတော့ဇီဝလည်းအကုန်လုံးထွက်ပါတယ်။6ပါတာအကုန်လုံးရှင်းပေါ့။ဟုတ်ကဲ့ဒီမှာကျွန်တော်ပြန်သွားကြည့်အောင်ကျွန်တော်တို့ဒီလိုလုံးလိုက်တဲ့လုံးလိုက်ရှင်အဖြစ်ပါရလဲပါဆိုတော့ကျွန်တော်တို့ကခုနမှတစ်ခုကိုရေးလိုက်တာနဲ့သူနဲ့သက်ဆိုင်တဲ့ data တွေက auto print out ဖြစ်မဲ့ဒါမှမဟုတ် PDF အနေနဲ့စေသွားမယ်။နောက်ဆုံးလုပ်ရရှိတာဒီမှာညွှန်ကြားရေးမှူးချုပ်ကိုစားမြန်မာနိုင်ငံစာစေးဦးစီးဌာနညွှန်ကြားရေးမှူးချုပ်ကပြောမယ်ဆိုရင် तू आ လက်အောက်ကပေါ့နော်ညွှန်ကြားရေးမှူးတွေကလုံးလုံးတာများပါတယ်ညွှန်ကြားရေးမှူးချုပ်ကဒီလိုအသေးပွားရဲ့ကိစ္စလေးတွေကိုမပါတော့ဘူးပေါ့နော်အဲဒီတော့ဒီမှာကိုစားဆိုတာလေးပါပါနဲ့ညွှန်ကြားရေးမှူးချုပ်ကိုစားဆိုပြီးတော့ဒီမှာညွှန်ကြားရေးမှူးချုပ်ကိုစားညွှန်ကြားရေးမှူးတရားရောက်ကလက်မှတ်ထိုးမယ်ပြီးရင်ဒီမှာကျွန်တော်တို့တစိတုံထူမယ်ပေါ့နော်ဒါပါပဲဒါပြီးမှကျွန်တော်တို့ရဲ့ official တရားဝင်အမှတ်စဉ်တစ်ခုဖြစ်သွားပြီပေါ့နော်ဟုတ်ကဲ့အဲကျွန်တော် PDF ကိုပြန်မေးလိုက်မယ် close order ပါဟုတ်ပြီ PDF ကိုပြန်လိုက်လိုက်ပြီးတော့ဒီမှာကျွန်တော်တို့ဒီကောင်ရှင်းရိုးရှင်းရှင်းလေးပဲကျွန်တော်တို့တွေကဘာကြောင့်ဒီလိုလုပ်တာလဲဆိုတော့ကျွန်တော်တို့တွေအချိန်သိအကုန်မခံရင်ဘူးနိဟုတ်တယ်မလားဒီမှာခုနမှချလိုက်တာ ਨੇ သူနဲ့သက်ဆိုင်တဲ့ဟာတွေကကြားရမယ်နော်ကြားပြီးတော့ automatically PDF အနေနဲ့ဆင်းမယ်ဟုတ်ကဲ့ PDF အနေနဲ့မဆင်းချင်ဆိုကျွန်တော်တို့တွေကကျွန်တော်တို့ရဲ့ဒီ laptop တို့ computer တို့ဟာ printer နဲ့ချိတ်ဆက်ထားရဲဆိုရင်ကျွန်တော်ဒီမှာ option လေးတစ်ခုရေးထားပါတယ်ဒီမှာနော်ဒီကောင်ကိုကျွန်တော်ဘယ်လိုခေါ်လဲဆိုတော့ developer တွေသွားမယ်အဲကျွန်တော်ဒီမှာ design ဟုတ်ပြီဘာလို့ဖို့လို့လဲဆိုတော့ကျွန်တော် unproductive လို့ဖို့လို့တယ်โอเค show unprotect ပြန်လုပ်လိုက်မယ် unprotect လုပ်တော့မှသူအပြင်ဆင်လို့ကျွန်တော်ရမှာပါဒီမှာ insert တဲ့မှာကျွန်တော်ဘာရှိလဲဆိုတော့ဒီမှာ check box ဆိုတာရှိပါတယ် check check box check box ဒီ check box လေးကိုကျွန်တော်ဒီမှာလာထည့်လိုက်မယ်ပေါ့နော်ဒီအောက်က address control လက်ထည့်လို့ရတယ် check box လေးလက်ထည့်မယ်ဒီမှာကျွန်တော်ဒီ check box လေးပဲထည့်လိုက်မယ်နော် check box ဒီကောင်ကကျွန်တော် check box လေးတုံးထားတာပါတကယ်တော့ဟုတ်ပြီဒီ check box လေးထဲမှာကိုရေးချင်တာရေးမယ်ဟုတ်ပါနော်ချက်ပေါင်းညီမပါပါညာညာတရတာပါနော်ကျွန်တော်ကြည့်လိုက်တယ်ကို
control account ရေးလိုက်ပြီ ကျွန်တော် လုပ်လိုက်ပြီ ဟုတ်ပြီ ဒီကောင် ကျွန်တော်တို့ check box ဖြစ်သွားပြီ ကျွန်တော် check box ဖြစ်သွားနေမှာကြည် ကျွန်တော် နှိမ့်လိုက်ရင် तू အမှန်ကြည့်ခြင်းမယ် ယူရမယ် မယူရဘူး ယူရမယ် မယူရဘူး ဟုတ်ပြီ ဒီကောင် ကျွန်တော်တို့က ဒီကောင် ယူရပဲ ရှိသေးတယ် ဒီကောင် ယူရမယ် မယူရဘူး ဆိုတော့ ကျွန်တော် ဒီကောင် ဒီလိုလေးပဲ လုပ်မယ် ဆိုတော့ ကျွန်တော် ဒီမှာ assign micro လုပ်လို့ရတယ် ရတယ် နော် assign micro မလုပ်ရှင်လဲ तू ရွေးရုံတသက်ပဲ ပေါ့ နော် တခြား set တစ်ခုနဲ့ link လုပ်မယ် ဆိုတော့ ကျွန်တော်တို့ရ ဒီမှာ ကျွန်တော် assign micro မလုပ်တော့ဘူး ကျွန်တော် link ပဲလုပ်တဲ့သဘောမျိုးလုပ်တဲ့အတွက် format ထဲကိုသွားမယ် ဒီမှာ format control ပေါ်လာပြီ နော် format control ပေါ်လာရင် ဒီ check လေးတွေကို check and check တို့ဘာလို့ ကျွန်တော် ဘာနဲ့ ယူမှာလဲ ဘာနဲ့ ယူမှာလဲ ဆိုတော့ ကျွန်တော် ကြည့်မယ် ကျွန်တော် check and check ပေါ့ နော် အကောင့် ကျွန်တော် set link လုပ်လိုက်မယ် ကျွန်တော် set တစ်ခွက် ယူလိုက်မယ် ပေါ့ နော် ဒီ two နိနနာမှာရှိတဲ့ set တစ်ခွက်နဲ့ ကျွန်တော် link လုပ်လိုက်မယ် link လုပ်လိုက်ပြီ ကျွန်တော် okay လုပ်လိုက်မယ် okay okay လုပ်လိုက်တဲ့နောက်မှာ ကြည့်ပါ my checkbox မှာ ကျွန်တော် အမှန်ကြီးချစ်ထားတဲ့အတွက် ကျွန်တော် link လုပ်လိုက်တဲ့ set မှာ true လို့ပေါ်မယ် ကျွန်တော် ဒီကောင်ကို turn လုပ်လိုက်မယ် false လို့ပေါ်မယ် okay ဒါ true ပေါ်ပါ ဒီ checkbox ကနေ အမှ ကျွန်တော် ဒီမှာ ရေးထားပါတယ် ဒီကောင် လေး နော် checkbox ရဲ့သဘော တရား ဒီကောင်မှာ true for man နဲ့ mar နဲ့ man နဲ့ mar ဟုတ်ပြီ နော် ဒီကောင် ကျွန်တော် true for တွေ auto လေး ဟို စာပေးတွေ လုပ်တဲ့ရှင်ကြရင် မေးလို့ရတယ် လीအာ single လား married လား and သဘောကပါပေါ့ နော် အတက်ဘလောက်ရှိပြီလဲ ကားတွေပိုင်လား အိမ်တွေပိုင်လားဆို ဒီလို check box လေးနဲ့ လို့ link လုပ်ပြီးတော့ true for ပါညာ ရေးလို့ရတာပေါ့ အ true for မှာ ကျွန်တော်တွေက if နဲ့ if နဲ့ ထည့်ရှင်းပြီပေါ့ if ပေါ့ ကားရှိလား လို့ မေးတာလဲ तू က king line လို့ true ဆိုရင် ကျွန်တော်က if ပေါ့ if တကယ်လို့ ဒီကောင်ကဒီကောင်က equal ပေါ့နော် ဒီကောင်က true ဆိုရင် true ဆိုရင် okay ပေါ့ သဘောက okay ဟမ် sorry ပါ okay ပေါ့ မဟုတ် ဆိုရင် not okay ပေါ့ okay အမ true ဆို okay လीဒီမှာ လုပ်ကြည့် okay အဲ့လိုမျိုး ကျွန်တော်တို့ ရ data တွေကို အဲ့လို လုပ်လို့ရပါတယ် ဒီကောင်က checkbox ရဲ့ check box ပါ ဒါမှမဟုတ် ဒီကောင် assign micro လုပ်လို့လည်းရပါတယ် ကျွန်တော် assign micro ဆိုပြီးတော့ ကျွန်တော်တို့ ရေးထားတဲ့ micro တွေ နဲ့ သွား link ပြီးတော့ ပါလုပ်မှာလဲ ဆိုပြီးတော့ ရွေးလို့ရပါတယ် နော် checkbox ကြောင့် နားလည်းမထင်မဲ့ ကျွန်တော် ဒီ checkbox တွေကို delete ပြန်လုပ်နိုင်မယ် ဒီ true for တွေ လည်း မလိုအပ်တဲ့အတွက် ကျွန်တော် delete ပြန်လုပ်နိုင်မယ် ဒါ ရှင်းပြတာပါ ဟုတ်ပြီ ကျွန်တော်ကဒီမှာ tick လုပ်လိုက်တယ် ဆိုပါတော့ အဲ့လိုပဲ ကျွန်တော် tick လုပ်လိုက်တဲ့အချိန်မှာ ဒီကောင်က value တစ်ခုနဲ့ ကျွန်တော် သွား check ထားပါတယ် ဒီမှာ tick လုပ်လိုက်တဲ့အချိန်မှာ ကျွန်တော် check ထားတဲ့ value က true ဖြစ်နေမယ် true ဖြစ်နေတော့ ကျွန်တော်က ဒီကောင်ကို ဘာ လုပ်လဲဆိုတော့ if you want to print ပေါ့နော် if you want to print mean တကယ်လို့ print ထုတ်ချင်တယ်ဆိုရင် ဒီကောင်လေးကို tick လုပ်ပါ please tick here ဒီကောင်လေးကို tick လုပ်ပါပေါ့ otherwise pdf file share ပြီး save ဆိုတော့ ကျွန်တော် ဒီကောင်လေးကို tick လုပ်ထားရဲဆိုရင် ကျွန်တော်တို့ ဒီမှာ နော် tick လုပ်ထားရဲဆိုရင် ကျွန်တော်တို့က print တန်ထုတ်မယ် ကျွန်တော်တို့ printer တွေနဲ့ ကျွန်တော်တို့ရဲ့ set က printer တွေနဲ့ join ရတဲ့ဆိုရင် printer ထုတ်မယ် ဒါမှမဟုတ်ရင် ကျွန်တော် print မထုတ်ဘဲနဲ့ pdf file နဲ့ save မယ် ကဲ အဲ့ဒီတော့ ကျွန်တော် pdf ဟို printer နဲ့ sync မရှိ ကျွန်တော် တခြား ပြောပြမယ် နော် ကျွန်တော်က printer နဲ့ sync ထားရတဲ့အတွက် ကျွန်တော် control b နှိပ်ထားရမယ် ဟုတ်ကဲ့ control b နှိပ်လိုက်တဲ့အချိန်မှာ ကျွန်တော် ဒီမှာ ကျွန်တော် ရွေးလို့ရတဲ့ printer list တွေ ပေါ်လာပါတယ် ဒီ printer list တွေ မှာ ပါချိလဲဆိုတော့ ကျွန်တော် first ရှိမယ် first name ပို့မှာလား email တွေကို direct ရှိထားတဲ့ဆိုရင် လी server တွေ နဲ့ direct ရှိထားတယ် ဟုတ်တာပါ နော် email internet line တွေ ရှိတယ်ဆိုရင် ဒီမှာ first ပေါ့ first မဟုတ်ရင် ဒီမှာ microsoft print to pdf ပေါ့ ဒါ microsoft ရဲ့ သူ့ရဲ့ padding ပါတယ်ဟာပါ microsoft print to pdf ဒီကောင်တော့ APS document writer ပါ ဟုတ်ကဲ့ ဒီကောင်လည်း pdf လိုပါပဲ APS format နဲ့ ထွက်မယ် နောက်တစ်ခုက OneNote ကျွန်တော် OneNote ပေါ့နော် OneNote ဆိုရင်ဒီ Microsoft ရဲ့ format ပါ OneNote အနေနဲ့ ပုံမှန်လားဒီမှာ ဒီကောင်ကကျွန်တော် OneNote ချင်တဲ့ PDF converter ကျွန်တော် install လုပ်ထားတဲ့ PDF ဘယ်လိုပြောမလဲဆိုတော့ PDF ကို convert လုပ်တဲ့ software ပေါ့ ဟော ဒီမှာ ကျွန်တော်က printer နဲ့မှ မရှိတာတွေ့တဲ့ ကျွန်တော် Microsoft print to PDF ပဲယူထားတယ် ဟုတ်ပြီ နော် တကယ်တော့အဲ့ဒါ printer ပေါ့နော် ဒီလို ဟိုလား physical printer နဲ့ရှိထားတယ်ဆိုရင်ပေါ့နော် တကယ်လို့ ကျွန်တော် ဒီကောင် tick လုပ်မယ်ဆိုရင် tick လုပ်ပြီး tick လုပ်ထားမယ်ပေါ့ tick လုပ်ထားရင် ကျွန်တော် print ထုတ်မယ် print ထုတ်မယ်ဆိုတော့ ကျွန်တော် ဒီမှာ ရွေးပြီ 100 ထုတ်မှာ sonar တော့ ကျွန်တော် background မှာ လည်းတယ် group background မှာ မလုပ်ဘူး ဘာလို့ လဲဆိုတော့ ကျွန်တော်က microsoft sourceer pdf လေး print to pdf ကို ယူထားတဲ့ အတွက် तू က microsoft အနေနဲ့ तू က လာပေါ်တယ် ဟောဒါ ကျွန်တော် printer နဲ့ data ချိန်ထားတယ် သူက printer စီ ကို dialog box တန်သွားမှာ ဒီ dialog box ဒီ save printer output ဆိုတဲ့ dialog box ပေါ်မှာ မဟုတ်ပါဘူး နော် ကျွန်တော် ဒီမှာ ဥပမာ ပြချင်တဲ့အတွက် ကျွန်တော် command တစ်ခုကို ယူလိုက်မယ် တစ် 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 ပေါ့ နော် တစ် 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 enter လုပ်လိုက်ရင် ပြန်ကြည့်ပါ ကျွန်တော် ဒီမှာ yak 001 ချလိုက်တယ် တစ် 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 နဲ့ select ကျွန်တော် define directory တော့သွားမယ် ဒီမှာ တစ် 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 ရှိပြီ ဖွင့်ကြည့်လိုက်အောင် နော် ဖွင့်လိုက်တဲ့အချိန်မှာ ပါလဲဆိုတော့ yak 001 အောင်မြတ်တူ yak 001 အောင်မြတ်တူ ပြန်ကြည့်ကြည့်အောင် နော် ဒီမှာ yak 001 အောင်မြတ်တူ yak 001 အောင်မြတ်တူ ဟုတ်ပြီ ဒီကောင်ကကျွန်တော် pdf အနေနဲ့ save မှာအမော print နဲ့ pdf ပေါ့နော် print လုပ်မှာလား
PDF အနေနဲ့ဆင်မှာလာဆိုတဲ့အရာပါဟုတ်ပြီဒီကောင်ပြီးပြီဆိုတော့ကျွန်တော်ကဒီကောင်လေးလက်ရှိသေးတယ် print date ရှိဆိုတော့ကျွန်တော်ဒီမှာ print လုပ်ကြည့်လိုက်မယ်ဒီ print ကတော့ဆောင်းတဲ့အတိုင်းပါပဲဒီလက်ရှိရှိနေတဲ့ result ကိုကျွန်တော်တို့ print လုပ်မယ်ဆိုပြီးတော့ပြောလိုက်တာပါတူတူပါပဲဒါချစ်တရှိတယ်ပါနော်ကျွန်တော်ဒီကောင်ကိုတူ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 လုပ်ပြလိုက်မယ်ဒီကောင်လေးကျွန်တော်ဘာမှမချိန်တော့ဘူးလေရာကစီလိုစီလိုဝင်မယ်ဆိုတော့ဒီတူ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 ကလည်းရာက001အနေနဲ့ထွက်ရမှာပါရာက001ကြည့်ပါရာက001မောင်အောင်မြတ်သူပါပဲဟုတ်ပြီဒီကောင်က singlely single ပေါ့နော် single page တွေကို print ထုတ်တာဒါမှမဟုတ်ရင် PDF အနေနဲ့စီတာကျွန်တော်ဒီ file တွေကိုကျွန်တော်မလိုတော့တဲ့ကျွန်တော် delete လုပ်လိုက်မယ်ကျွန်တော်ထပ်ပြချင်တာရှိပါတယ်ဒီ file တွေကိုကျွန်တော် shift နဲ့ delete နဲ့တွဲပြီးတော့ကျွန်တော် delete လုပ်မယ်ကျွန်တော်မလိုအပ်တဲ့တွေပြင်ကျွန်တော် eraser ကိုပြန်သွားမယ်ဟုတ်ပြီဆိုတော့ကျွန်တော်ဒီကောင် tick လုပ်လိုက်တဲ့အချိန်မှာသူက PDF အနေနဲ့စီတယ်ဟုတ်ပြီနော်ဒီခါတော့ကျွန်တော် tick မလုပ်ပဲねကျွန်တော်ဒီမှာ outline မှာအားလုံးကိုထုတ်ဖို့ဆိုပြီးတော့ကျွန်တော်ဒီမှာ comment button လေးရေးထားရနော်ဒီမှာ micro လေးနဲ့ရှင်းတာအဲဒီ outline မှာအားလုံးထုတ်ရင်ဆိုတော့နေလိုက်မယ် outline မှာအားလုံးထုတ်မယ်ဟုတ်ကဲ့အလုံးလုံးနေပါပြီရက001ပြီးပါပြီရက002ပြီးပြီရက003ပြီးပြီရက004ပြီးပြီရက005ပြီးပြီရက006ပြီးပြီ thank you no break point on save ဒီမှာဘာကြောင့်လဲဆိုတော့ကျွန်တော်ဆောင်းအောင်ကရှေ့မှာနေရှေ့မှာကျွန်တော်တခုရေးထားတယ်ခုနှစ်ဆိုပြီးတော့ဘာမှမဟုတ်ပဲねကျွန်တော်ရှင်းပြခြင်းတော့တက်တက်နေတက်ခွန်ရေးထားတဲ့ချိန်မှာသူ့ရဲ့ data တွေကရှေ့မှာမရှိရင်လည်းသူကသူထုတ်ပေးလို့မဖြစ်ပါဘူးတဲ့ခြာလို့မတွေ့ဘူးပေါ့နော်သူခြာလို့မတွေ့ရမှာတော့ဒါပေမဲ့ကျွန်တော်ဆောင်းတာ current directory ကျွန်တော်ဖန်ချီတဲ့ directory ကိုပြန်သွားမယ်ဒီမှာကြည့်လိုက်ပါရက001 data ပြည့်စုံချီတဲ့အတွက်ထုတ်ပြီးရက002 number one ထုတ်ပြီးရက003 magnetic mount ထုတ်ပြီးရက003 e-fusion ထုတ်ပြီးဝင်းမော်ကိုထုတ်ပြီး menu ကိုထုတ်ပြီးဟုတ်ကဲ့ဆောနာကျွန်တော်တို့ excel file ကိုပြန်ကြည့်အောင်ဒီမှာနော်ဒီမှာခုနှစ်ကဘာနာမည်မှမရှိတဲ့အတွက်ဆောနာကကျွန်တော်ချင်းမှာခုနှစ်ရေးထားတယ်နိခုနှစ်မှာခုနှစ်ကဘာနာမည်မှမရှိတဲ့အတွက်သူက error တက်တာပေါ့ဒီကောင်ထုတ်လို့မရဘူးပေါ့ data မပြည့်စုံဘူးပေါ့အဲ့လိုပြောတာပါတကယ်တကယ်တော့ဒါပါပဲအခုကျွန်တော်ရက001ပြန်နှိပ်လိုက်ရရပါတယ်ဒီလိုပါဆောနာရာကစီတို့တော့သူ replace လုပ်သွားပါပြီကျွန်တော်အချိန်လေးတွေပြခြင်းပါတယ်အာ view by အာ details ဒီဒီနဲ့ကြည့်လိုက်မယ်နော်ဒီဒီနဲ့ကြည့်လိုက်တဲ့အချိန်မှာကျွန်တော်ဒီကောင်ကိုပြန်ပြလုပ်မယ်ဆိုတော့ sort by ဒီနဲ့ကြည့်လိုက်မယ်ဒီနဲ့ကြည့်လိုက်တဲ့အချိန်မှာကြည့်အောင်မြတ်သူကမောင်မြတ်သူက50ကိုကျွန်တော်နောက်ဆုံး save လိုက်တာလीပထမတော့58တော့ကျွန်တော်တစ်ခါ save တယ်ဒါပေမဲ့50ကိုမှကျွန်တော်ရက0ကျွန်တော်ပြန်နှိပ်လိုက်တဲ့အတွက်သူကဒီမှာ save နိုင်59မိနစ်ဆိုပြီးဖြစ်သွားရယ်နော်ဟုတ်ကဲ့ပြန်သွားကြည့်အောင်အခုတော့ကျွန်တော်ဒီလိုမဟုတ်ဘဲနဲ့ကျွန်တော်နောက်တစ်ဖိုင်ကိုထည့်ပြီးတော့ပြောင်းကြည့်မယ်ရက00မဟုတ်ဘဲမှတ်ထားပါကျွန်တော်ဒီမှာဗာရေးမယ်ရက002ရေးမယ်ရက002ရေးလိုက်တဲ့ချိန်မှာသူ publishing PDF အနေနဲ့ publishing လုပ်လိုက်ပါပြီကျွန်တော် current directory လေးပြန်သွားမယ်ဟုတ်ကဲ့အခုရာက002ကအပေါ်တက်သွားပါပြီ79 DT เนาะ79 DT မှာရာက001ဖြစ်သွားပြီအာရာက002မျိုးပေါ့ပေါ့ဟုတ်ကဲ့အဲ့ဒါကတော့ကျွန်တော်ဆောနာအော်တိုပေါ့နော်ဒီမှာရှိသမျှအဟောကျွန်တော်တခါလဲ PDF အနေနဲ့ဆေးလိုက်တာပါတကယ်လက်တွေ့မှာဆိုရင်အယောက်900,000ရှိပါမယ်900,000 2000 1000 2000ပေါ့နော်9000ဒီကျွန်တော်ရေးထားတယ်2000ဟုတ်ပြီ9000ဒီရေးထားအခုကကျွန်တော်ကဒီကောင်ကကြာတော့ဆောနာ PDF အနေနဲ့ဆေးတာPDF အနေနဲ့စေတာမဟုတ်ဘဲနဲ့ကျွန်တော်ဒီမှာ tick လုပ်တယ်ဆိုတော့ printer အောင်မေးမယ်လေ tick လုပ်ပြီးကျွန်တော် online မှာအားလုံးထုတ်ကြည့်အောင်အာသူလာမေးပြီဘာအနေနဲ့စေမှာလဲဘာဖိုင်အနေနဲ့စေမှာကျွန်တော်ကဝမ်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 လို့ပေးလိုက်မယ်ဒါကကြတော့နည်းနည်းအလုပ်ရှုပ်ပါတယ်ဝမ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 ်ဒီကောင်ကြတော့ကျွန်တော် printer နဲ့မရှိတာ printer နဲ့သာချိန်ထားတယ်ဆိုရင် तू ကဘယ်နည်း printer ရှိလို့တန်းသွားမှာဖြစ်ဖြစ်ဒီလိုမေးခွန်းနဲ့မေးနေမှာမဟုတ်ပါဘူးနော်အခုကတော့ဘာမှမဟုတ်တဲ့နဲ့ကျွန်တော်ကတစ်ခုချင်းလေးရိုက်ပေးနေရတယ်ကုန်နဲ့ထိတော့အခုက6ဦးတည်းကျွန်တော်ရေးထားဆိုတာလေလွယ်ပါတယ်တကယ်တကယ်ပရင်တာနဲ့လာမချိထားလို့ဆိုဒီလိုကြီးလူအယောက်9000 1000တောင်ကိုထိုင်ပြီးရရမယ်ဆိုရင်တော့အဆင်မပြေပါဘူးအဓိကဒီကောင် DG tick လုပ်မယ်ဆိုရင်သူကပရင်တာနဲ့အဓိကအရင်ချိဆက်ပြီးသွားပြီလားဆိုပြီးတော့ရွှေရမှာပါဟုတ်ကဲ့ကုန်သွားပါပြီ6ရောက်ပြန်သွားကြည့်ရအောင်နော်ကျွန်တော် tick ကနေပြီးတော့6ထိကျွန်တော် save လိုက်တဲ့တွေ့လားတတတတနေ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 တုံတုံတုံလေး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 လာချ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 ာဟုတ်ကဲ့မတ်ကွန်မတ်တေရာက001
နောက်ဆုံးတွားကြည့်လိုက်အောင်နော်ရက006ရက006မမေနေဟုတ်မစင်းโอเคဒါလေးကတော့ဒါလေးပါပဲเนาะဒီလိုလေးပါပဲကျွန်တော်တို့ဒီမှာ database တစ်ခုရှိမယ် database ထဲက data တွေကိုကျွန်တော်တို့ automatically ပေါ့เนาะ automatically တွက်တာချက်တာမလုပ်တော့ဘူးဒီမှာဒီလိုပေါ့เนาะအလုံးကိုတစ်ကြွေးလိုက်မယ် online မှာအလုံးထုတ်မယ်ဆိုရင်ဒီလိုတကယ်လို့ဒါကျွန်တော်တွေကဒီမှာ online မှာမဟုတ်ပဲねကျွန်တော်တို့ item တွေဆိုရင်လည်းရပါတယ်တကယ်လို့အယောင်းဝင်လောက်တာ item တွေတည်ရမလားပစ္စည်းတွေဆိုလဲကျွန်တော်တို့ကဒီကောင်က database ရှိပါ database ရှိရပြောမယ်ဆိုရင်summary ရှိပေါ့เนาะ summary ရှိဖြစ်မယ်ဘာလဲဆိုတော့အော် say ရောင်းအယောင်းနေရှိမယ် partial เนาะ table of partial ရှိမယ်ဒီမှာ table of say တွေရှိမယ်ပေါ့เนาะပြီးတော့နောက်တစ်ခုလောက်ရမှာကျွန်တော်တို့တွေကဥပမာပြောတာပါ say ရှိမယ် partial ရှိမယ် partial ရှိပြီးရင်ကျွန်တော် say ရှိမယ်ဟုတ်တယ်မလား partial ကျွန်တော်ဝယ်မယ်ပြီးရင်ကျွန်တော်ပြန်ရောင်းမယ် say ပြီးတော့ကျွန်တော်ဝယ်ထားတဲ့ပစ္စည်းတွေကပျက်စီးတာရှိမယ်ပျက်စီးတာရှိမယ်เนาะ date out သွားတာတို့ expire ဖြစ်သွားတာသိရမလားကြာကွယ်တာသုံးရတော့တာအဲ့လိုမျိုးတွေဟိုကျွန်တော်တို့အဲ့လိုမျိုးတွေကျွန်တော်ဗဲတဲ့ထည့်မယ် spoil ပေါ့ပျက်စီးသွားတယ်ပေါ့စားတော့ကုန်နေဆိုရင် spoil ပေါ့ဟုတ်တယ်မလားဒါမှမဟုတ်ပျက်စီးရဆိုရင် damage ပေါ့ပြီး broken ပေါ့သိရမလားအဲ့လိုမျိုးကျွန်တော်ရေးလိုက်မယ်အဓိကတော့ကျွန်တော်တို့ save တွေမှာသုံးဟိုကြပါတော့အယောင်းဝယ်တွေအယောင်းစီးရတွေ account တွေအဓိကသုံးဖို့လိုတာပါလဲဆိုတော့ပျက်စီးတွေဝယ်တဲ့စရင်ဘာရှိရှိမယ်ဟုတ်ပြီနော်ပြီးရင်ပြန်ရောင်းချတဲ့စရင် save ဆိုတာရှိမယ်ပြီးတော့ဗာရှိမယ်ဆိုတော့ကျွန်တော်တို့ပျက်စီးသွားတဲ့ quantity တွေပေါ့เนาะမှတ်ဖို့အတွက်အဲ့လို damage ဒါမှမဟုတ်ရင် spoil or unusable broken အဲ့လိုမျိုးဟာတွေရှိမှာပေါ့ electronic ပျက်စီးတို့ဆက်ပျက်စီးတွေပါတယ်ဆိုတော့ broken ပေါ့သုံးမရတော့ဘူးပန်ကားတို့ပါလို့ဆိုရင် out of order တွေပါတယ်ပေါ့เนาะအဲ့လိုမျိုးကျွန်တော်ရေးလို့ရတယ်ရေးပြီးရင်ကျွန်တော်တို့ရဘယ်လိုရှာမလဲဆိုတော့အာကျွန်တော်တို့တွေကပါရှိမလုပ်ခင်မှာကျွန်တော်တို့အရင်နှစ်ကပေါ့เนาะဥပမာအရင်နှစ်ဒါမှမဟုတ်အရင်လားကျွန်တော်တို့လက်ထံမှာလက်ကျန်ပစ္စည်းတွေရှိသေးတယ်ဆိုတော့ဒီကောင်ကိုဘယ်လိုပြောမလဲဆိုတော့ကျွန်တော်တို့ရဲ့ closing inventory လို့ပြောမယ်နော် closing inventory စည်ရင်းပိတ်လိုက်တာပေါ့မနှစ်ကဒါမှမဟုတ်အရင်လားဒါမှမဟုတ်အရင်နှစ်ကစည်ရင်းပိတ်တာကိုပြောတာပါအဲ့တော့ closing inventory တွေသူတို့ closing inventory ပေါ့နော်အရင်နှစ်ဥပမာပြောရရင်2019ပေါ့2019ရဲ့ closing inventory ကိုကျွန်တော်တို့2020အတွက်မှာကျွန်တော်တို့တွေက accounting ဘက်မှာပြန်သုံးမယ်ဆိုရင်ဒီကောင်က closing inventory ကကျွန်တော်တို့ဒီဘက် accounting မှာရောင်းရင် opening inventory ပြန်ဖြစ်သွားမယ်။ဘာလို့လဲဆိုတော့အရင်လမကုန်တဲ့ပစ္စည်းဟာ developer တော့ closing amount ပဲလေ။ I'm sorry opening amount ပဲလေ။ကျွန်တော်လက်ရှိထဲမှာရှိနေတဲ့စည်ရင်းအဖွင့်ပါနော်စည်ရင်းအဖွင့်။စည်ရင်းအဖွင့်တန်ဖိုးတွေအဲ့ဒါကို closing opening amount လို့ပြော opening inventory လို့ပြောပါရတယ်။ Okay ဒါလေးကတော့ရှင်းသွားပြီနော်။ဒါလေးကိုကျွန်တော်ပေးလိုက်မယ်။